Messenger alone Mangalawakamia, Dignima, TikTok application, download 7 TikTok, Saturday and don't and listen later who miss you, Yawi, Temjada Mapsabari, General, Play Store, we are Mapsabarkamia, being Hori, Sasponia Lidema, TikTok to your General, Jaibiro, Shayama, Sabarikmia. TikTok, so we do, General Yabido, Shale Bakmia, that's way, application Pola Mapsabari. To install တွင်းရမှာဖြစ်ပါတယ်ခင်ဗျာ install တွင်းလိုက်ပါအမတမ်းမှရေပန်းစားတဲ့ application ဖြစ်တဲ့အတွက်ကြောင့်သုံးစွဲသူများပါတယ်သို့တော်လည်းပဲအခုမှ TikTok ကိုစတင်သုံးစွဲမဲ့တငယ်ရင်းတွေအတွက်ရည်ရွယ်ပြီးတော့ဒီဗီဒီယိုလေးကိုကျွန်တော်မျှဝေလိုက်ရခြင်းဖြစ်ပါတယ်ခင်ဗျာ TikTok application ကိုကျွန်တော်စတင်သုံးစွဲတဲ့နည်းရယ် TikTok နဲ့ business account ဖွင့်ဖို့ဖွင့်နည်းရယ်ကိုကျွန်တော်ဆက်လက်မျှဝေမှာဖြစ်ပါတယ်အခုဆိုရင် application တွေကကျွန်တော်ဖုန်းထဲကိုရောက်နေဖြစ်ပါတယ်ခင်ဗျာဒီနေရာမှာ open ဆိုတဲ့နေရာကိုနှိပ်လိုက်မှဆိုရင် application ကိုတန်းရောက်သွားမှာဖြစ်ပါတယ်ကျွန်တော်က backend နဲ့ပြန်ထွက်ပြီးတော့ဒီဖုန်းမြင်တဲ့ပြင်ရပဲ TikTok application ကိုဝင်မှာဖြစ်ပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်ဖုန်းထဲမှာ TikTok application လေးတစ်ခုရှိနေဖြစ်ပါတယ် application နဲ့ကိုဝင်လိုက်ပါခင်ဗျာဒီနေရာမှာ agree and continue ဆိုတဲ့နေရာကိုနှိပ်လိုက်ပါနောက်ထပ်ဗီဒီယိုတွေကိုကြည့်ကြနေဆိုရင်တော့ swipe up for more ဆိုတာကိုပေါ်ဆွဲတင်လိုက်ပါခင်ဗျာကျွန်တော်တို့က TikTok မှာ account မဖွင့်ပေးမဲ့လေဒီဗီဒီယိုတွေက TikTok မှာပေါ်လာတာဖြစ်ပါတယ်ကိုယ်ပိုင် account တစ်ခုဖွင့်နေဆိုရင်တော့ profile နေရာကိုသွားမှာဖြစ်ပါတယ် sign up ဆိုတဲ့နေရာကိုနှိပ်လိုက်ပါခင်ဗျာ Facebook Google Twitter ကြက်ရတစ်ခုနဲ့ account ဖွင့်လို့ရပါတယ်ကျွန်တော်ကတော့ Google account တစ်ခုနဲ့ TikTok account ကိုဖွင့်လိုက်ပါတယ်ခင်ဗျာဒီနေရာမှာတော့ကိုယ့်ရဲ့မွေးတဲ့ခုနှစ်တွေကိုရွေးချယ်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်ပြီးရင် next ကိုနှိပ်လိုက်ရမှာဖြစ်ပါတယ်ခင်ဗျာကိုယ့်ရဲ့ next name ကိုလည်းရွေးချယ်လို့ရပါတယ်ကျွန်တော်မရွေးသေးပါဘူး scan နဲ့ကြော်လိုက်ပါတယ်ခင်ဗျာ account တစ်ခုရလာပြီဖြစ်ပါတယ် upload ကိုနှိပ်ပြီးတော့ပုံနေဗီဒီယိုတွေကိုတင်လို့ရပါတယ်အလောင်းကိုခွင့်ပြုပေးရမှာဖြစ်ပါတယ်ဒါဆိုရင် gallery ရဲ့ပုံတွေကိုကျွန်တော်တို့တင်လို့ရပါတယ်ခင်ဗျာဒီနေရာမှာတော့ကျွန်တော်တို့ follower လည်းတယောက်မှမရှိသလိုကိုက follow လိုက်ထားလည်းမရှိသေးပါဘူးခင်ဗျာဒီနေရာမှာ add friend ကိုကျွန်တော်တို့နှိပ်လိုက်ပြီးတော့ Facebook မှာရှိတဲ့မိတ်ဆွေတွေကိုထည့်ပေါင်းညင်သပါဆိုရင်လည်းဒီနေရာမှာ okay ဆိုတဲ့နေရာကိုနှိပ်ရမှာဖြစ်ပါတယ်တခြား TikTok user တွေကိုလည်းပဲကျွန်တော်တို့ကကိုယ်နဲ့အဆင်ပြေမဲ့လူလောက်ကို follow လိုက်ထားလို့ရပါတယ်ကိုနှက်သက်တဲ့သူကို follow လိုက်ထားလို့ရပါတယ်ခင်ဗျာနောက်ကို postဒီတင်ပြီးတဲ့နောက်ပိုင်းမှာတော့ကိုယ်ကိုလည်း follow လိုက်တဲ့လူတွေပေါ်လာမှာဖြစ်ပါတယ်ဘာသာစကားကိုတော့ကိုမြန်မာဘာသာစကားကိုရွေးချယ်ပြီးတော့ထားလို့ရပါတယ်ခင်ဗျာမြန်မာကိုရွေးလိုက်ပါပြီးရင်အဲ့ဒါလေးကိုမှန်ချက်ပေးထားမှာဖြစ်ပါတယ်ပြီးရင် continue ကိုဆက်ပြီးတော့နှိပ်လိုက်ရမှာဖြစ်ပါတယ်ခင်ဗျာဖုန်းနံပါတ်ကိုထည့်မယ်ဖုန်းနံပါတ်ကိုထည့်ပြီးဖုန်းနံပါတ်ကို confirm လုပ်မယ်ဆိုရင်လည်းလွယ်ပါတယ်ကိုယ့်ရဲ့ဖုန်းနံပါတ်ကိုဒီနေရာမှာရိုက်ထည့်လိုက်ပါခင်ဗျာပြီးရင် code ပို့ပေးပါဆိုပြီးတော့ send code ဆိုပြီးတော့ကျွန်တော်တို့ request လုပ်လို့ရပါတယ်ဒါဆိုရင်ကဏ္ဍ6လုံးပါတဲ့ code တစ်ခုကို TikTok ကနေပြီးတော့ပို့လာမှာဖြစ်ပါတယ်ခဏစောင့်လိုက်ပါတိတ်မကြခင် code ရောက်လာမှာဖြစ်ပါတယ်ဟုတ်ကဲ့ code ကို confirm လုပ်လိုက်ရင်ကျွန်တော်တို့ဖုန်းနံပါတ်ထည့်ပြီးသားဖြစ်သွားပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ဖို့ TikTok application ကိုစတင်အသုံးပြုမဲ့မိတ်ဆွေတွေအတွက်ဘယ်လို download ဆွဲရမယ်ဘယ်လိုအသုံးပြုရမယ်ဆိုတော့ဒီကနေ့မှာမျှဝေလိုက်ရပါတယ်ခင်ဗျာအကယ်၍မိတ်ဆွေတို့မှာလိုအပ်တဲ့ဆိုရင်ဒီ TikTok application မှာ post တင်ပုံတင်နည်း effect တွေသုံးပုံသုံးနည်းပြီးရင်ကျွန်တော်တို့ business account လုပ်ပုံလုံးလေးတွေကိုကျွန်တော်ဆက်လက်ပြီးတော့တင်ပြမျှဝေသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ